မာတွေတို့ပြောပြောဒီနေ့ကျတော့တင်းမင်းတက်တဲ့အခါကျတော့တင်းမင်းကတိုင်ဟောစီတို့တက်တဲ့အခါမှာအခုကောက်ကြရမရဖြစ်ကြတယ်ဒီလိုငူပဲလမ်းပဲဆွဲပဲဘုရားကြီးကြွရောက်လာတဲ့အခါမှာလည်းဆရာတော်ဘုရားကြီးအားမေတ္တာပို့ကြမှာဖြစ်ပါလေခင်ဗျာ
ဓမ္မမိတ်ဆွေသူတို့အကောင်းပေါင်းတို့ခင်ဗျာဆရာတော်ဘုရားကြီးကြွရောက်လာပြီဖြစ်ပါ၏ဆရာတော်ဘုရားကြီးဟာမေတ္တာပို့ကြရန်ဖြစ်ပါလေဆရာတော်ဘယံကျင်ပါစေစေစေရကျင်ပါစေကိုစေရကျင်ပါစေကိုစေနှပြချမ်းသာစွာဖြင့်ဆရာတော်ခန္ဓာဝိကိုသာသနာဝိကိုလွယ်ကူစွာဆောင်ရွက်နိုင်ပါစေဆရာတော်ဘီယံကျင်ပါစေစေစေရကျင်ပါစေကိုစေရကျင်ပါစေကိုစေနှပြချမ်းသာစွာဖြင့်စေရတော်ခန္ဓာဝိကိုသာသနာဝိကိုလွယ်ကူစွာဆောင်ရွက်နိုင်ပါစေဆရာတော်ဘိယံကျင်ပါစေစေစေရကျင်ပါစေကိုစေရကျင်ပါစေကိုစေနှပြချမ်းသာစွာဖြင့်စေရတော်ခန္ဓာဝိကိုသာသနာဝိကိုလွယ်ကူစွာဆောင်ရွက်နိုင်ပါစေစေရတော်ဘိယံကျင်ပါစေစေစေရကျင်ပါစေကိုစေရကျင်ပါစေကိုစေနှပြချမ်းသာစွာဖြင့်ဆရာတော်ခန္ဓာဝိကိုသာသနာဝိကိုလွယ်ကူစွာဆောင်ရွက်နိုင်ပါစေစေရတော်ဘိယံကျင်ပါစေစေစေရကျင်ပါစေကိုစေရကျင်ပါစေကိုစေနှပြချမ်းသာစွာဖြင့်စေရတော်ခန္ဓာဝိကိုသာသနာဝိကိုလွယ်ကူစွာဆောင်ရွက်နိုင်ပါစေဆရာတော်ဘိယံကျင်ပါစေစေစေရကျင်ပါစေကိုစေရကျင်ပါစေကိုစေနှပြချမ်းသာစွာဖြင့်ဆရာတော်ခန္ဓာဝိကိုသာသနာဝိကိုလွယ်ကူစွာဆောင်ရွက်နိုင်ပါစေဆရာတော်တဲ့တော်ရာကျော်ရှိပါစေဆရာတော်တဲ့တော်ရာကျော်ရှိပါစေဆရာတော်တဲ့တော်ရာကျော်ရှိပါစေသာဓုသာဓုသာဓုဟိတကတ္နည်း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 
ဓမ္မမိတ်ဆွေသူတော်ကောင်းပေါ့လို့ခင်ဗျာနှိမ့်ပြဟုတ်ပြီမြတ်ဗုဒ္ဓဤတပိတာတာဝကဖြစ်တော်မူသောအရိယာမေဝင်ထေတံသာရှင်သူမြတ်တည်းထောင်လေတရားဟောရန်ဓမ္မတဏပလင်ပေါ်သူရှိတော်ရောက်ပြီးဖြစ်ပါ၍ဖျားမြတ်ဆုံးယရနာတရားမြတ်ဆုံးယရနာတန်ခါမြတ်ဆုံးယရနာယရနာမြတ်သုံးပါတို့အားဥထိပ်ပန်းစင်လျက်ဆရာတော်ဖျားအားဩဃာတကရောချူဖြင့်ညီညာဖျားဖျားကရောကြပါဦးစုခင်ဗျာဩဃာတဩဃာတဩဃာတကာယကံဝစီကံမနောကံသဝဒောတခတိံတောအပြေတို့ကိုပြောက်ပါစေချင်းအကျိုးငါပထမဒုတိယတတိယတစ်ချိန်နှစ်ချိန်သုံးချိန်မြောက်အောင်ဘုရားယရနာတရားယရနာတန်ခါယရနာယရနာမြတ်သုံးပါတို့နှင့်မိဘဆရာသမားတို့အားအယူအသိအလေးအမြတ်လက်ဆုံးမိုး၍ရှိခိုးပူဇော်ဖူးမြော်မှန်လျှော့ကရောပါဤအရှင်ဘုရားဤကဲ့သို့ဘုရားဘုရားတရားတန်ခါယရနာမြတ်သုံးပါတို့အားယုတိမေနုလက်ဆုံမူ၏ရခိုးပူဇော်ဖူးမြော်မှန်လျော့ကရောလိုက်ကြသောပူဇော်ဝန္တတက္ကိစ္စကုသကံစေတနာတို့ကြောင့်တရားနာကြွားဥကြတဲ့အပိဒပောင်သူတော်ကောင်းတို့သည်ယနေ့မှစ၍နိဗ္ဗာန်မြတ်မောပြုနိုင်ပြီးတရားဘောရိုင်းဘောရိုင်း၌ကြောင်းကြခတ်သိဆိုရင်ခတ်သိဘေးရခတ်သိအန္တရာယ်ခတ်သိသောကခတ်သိချုပ်ပြောင်းခြင်း၍မိမိတို့လူရှိရမြင်လို့အတောင်းတသောလောကီချမ်းသာလောကီပညာလောကီယရနာတို့နှင့်ဘဝတိုင်းဘဝတိုင်းကျန်းကျန်းမာမာချမ်းချမ်းသာသာဝမ်းမတသာဖြင့်ခံစားဆန်းစားနိုင်ကြပြီလင်အာသင်္ကရတနိဗ္ဗာန်ရှိပြီမြတ်တို့ရလွယ်ရောက်လည်မြတ်မောပြုလည်နိုင်ကြသည်ဖြစ်စေလူဝိပုဂ္ဂိုလ်ရာတတင်းတထိုင်ရှိပါသည်လားယူပါမယ်အဟံဗန္ဒီအဟံဗန္ဒီတိတရဏိနာတဟထေင္ကသမနာကတံဥပောတထသီလံဓမ္မယာစာမိအနုကဟံကတဝါသီလံတိထနိဗ္ဗာန်တိဒုတိယံပိတတိယံပိအဟံဗန္ဒေတိတရဏိနာတဟအထေင္ကသမဏဂတံဥပိုသထသီလံဓမ္မယာစာမိနုကဟံကတဝါသီလံတိထမိဗန္ဒီယမဟဝရာမိတံဝရီထကဲလောလိခဏချမယ်ဦးဇင်းတို့မြန်မာနိုင်ငံမှာဗုဒ္ဓဘာသာကိုးအောင်လာတာနှစ်ပေါင်းကြာပြီနှစ်ပေါင်းကြာလာတော့ဗုဒ္ဓဘာသာကိုနှစ်တကွဗုဒ္ဓဘာသာဝင်တို့ဟာတနှစ်တည်းတနှစ်ဘာသာတရားပေါ်မှာပို့ပြီးတော့ရင့်ကျက်လာရမယ်အစားတဲ့ပို့ပြီးတော့ရင့်ကျက်မလာဘဲနဲ့တဖြည်းဖြည်းတဖြည်းဖြည်းပေါ်ဒီပေါ်စာယောရီယောရဲဖြစ်ကုန်ပါပြီဒါတွေကိုတတိမထားမိတော့မသိကြဘူးပေါ့အဲ့တော့တတိထားမိဖို့တဲ့ဘာသာတရားနဲ့တန်ဖိုးတွေကိုဦးစင်းကဟောပြရင်းနဲ့သီလယူတာတရဏဂုံစောက်တည်တာဘာလုပ်တာလဲဆိုတာကိုဦးစင်းတို့သိဖို့အတွက်အခြေခံနေစဟောမှာပါယောဂီတို့အခုဦးစင်းကသီလမပီးသေးဘူးဆိုတော့ဟာမနီတိတရဏိနာကစသည်ဖြင့်ဦးစင်းကရှေ့ရဆိုးသွားပြီးတော့ပြည်သက်ကြီးကနောက်ကလိုက်ဆိုတာမြန်မာလူကြတော့ဘာကိုဆိုလိုတာလဲဆိုတာသိကြရဲ့လား
อุเซงก็ย่อเสียสู่ตัวเลยนอกก็ไล่สู่เลยสู่တော့สู่ပြီးတော့ပြီအတိတ်ဘုရားပါတယ်เนาะမတိမေ့လျော့ပေါ်စနေတာကိုသိစေခြင်းလို့อุเซงก็မိကုန်ထုတ်တာပါအဲ့တော့ရှေးဘုရားစင်တာတွေလည်းအာဟာမဏိနဲ့ရှေးခိုးပြီးတော့ကုန်းကြတော့သွားတာပဲအခုလည်းဒီတိုင်းကြီးပဲဆိုတော့ဒုဘာသာရဲ့အနှစ်သာရကပေါ်စတယ်လို့ဖြစ်နေတယ်ဒါဥเซง ပမာပြီတပီလုံးလက်ပါဟောလာတာဒီလိုကြီးပဲကောင်းပြီအခုကုသေကြီးကဆိုသွားပြီးတော့တရားဓမ္မတွေကနောက်ကလိုက်ဆိုတယ်ဆိုတာအရှင်ဘုရားဖျားတပြီးတော့တရားနာကြတဲ့အပရိသဘုံသူတို့ကောင်းတို့သည်တရားနာဖို့အတွက်ဓမ္မယုံနဲ့လာခဲ့ကြတာခါပြင်ပဝေစားရတော့ကြည်ပျော်ရှုပျော်ရှိပါတယ်စိတ်ထဲမှာကတော့လောဘဒေါသမောဟတွေနဲ့ကိလေသာတွေထူပြောပြီးတော့ကြမ်းတမ်းနေပါတယ် အဲ့ဒါကြောင့်အရှင်ဘုရားတို့နေစဉ်ပူဇော်ထားတဲ့ယရဏသုံးပါးကိုလည်းဘုရားတပည့်တော်တို့အားချီးမြှင့်ခွဲကြခွဲဝေပေးပါဦးအပြည့်ရှိမျိုးကင်းတဲ့တိလာတော်မြတ်ကိုလည်းဘုရားတပည့်တော်တို့မှဘုရားတပည့်တော်တို့အားချီးမြှင့်ပေးပါဦးလို့ဒေဋ္ဌပေးပါလို့တောင်းတာတက္ကရမတွေယရဏသုံးပါးနဲ့ရှင်ပါတိလာမတောင်းဘူးလားဟုတ်ပါဘူးခုနအာဟာမဏိဣတိသနိနာသဟအထင်ကသမ္မနာကတံ ဒါကဥဘောဒထသီလံလို့ခေါ်တယ်အဲဒီလိုသီလတောင်းနေဆိုတာရှိလို့တောင်းတာလားမရှိသေးလို့တောင်းတာလားရှိသေးပါဘူးခင်ဗျာအဲရှိရဆရာလေးတွေကရှိပြီးသားကြီးနောက်ကတရားဓမ္မတွေကမရှိသေးလို့တောင်းတာသမင်းစာတယ်သမင်းစာတယ်သမင်းကြွေးပါဆိုတာဒုဘုတ်ကိုသမင်းစားရလို့လားမစားရသေးလို့လားအခုလဲဒေဋ္ဌသီလတွေယန္တရာတွေပေးပါလို့တောင်းတာ ရှိလို့တောင်းတာလားမရှိသေးလို့တောင်းတာလားရှိသေးပါဘူးအေးအမတန်မှဝမ်းနေဖို့ကောင်းဦးဇင်းတို့သာသနာတော်ကြီးဒါနဲ့ပဲပြည့်ချော်ချော်နဲ့ရှော်တော်တော်နဲ့လုံမပါပါတော့မယ်နော်အဲ့ဒါအခြေခံဆိုတဲ့ဗုဒ္ဓဘာသာရဲ့သဘောတရားတော်မသိတော့အခုတရားနာတဲ့ပြည်သားကြီးပိဋကဗဏ္ဍပုံရှိတယ်ပထမဘုံနာမရပါတယ်လေ မသိတော့မသိတော့ဘူးဟုတ်ပြီနော်ကိုဘာသာကိုမြတ်စွာဘုရားဟောထားတဲ့အဆုံးအမတွေဒီအဆုံးအမတွေကိုလိုချင်လို့ဒီဘာသာကိုဝင်တယ်ဒီဘာသာကိုကိုးကွယ်တယ်တိုးတော်လည်းပဲမြတ်စွာဘုရားကိုယုံကြည်တယ်ကိုးကွယ်တယ်ဆိုပြီးတော့ဘာတွေယုံကြည်လို့ဘာတွေကိုးကွယ်တာလဲဆိုတော့မသိဘူးဒီဘာသာတရားကိုကိုးကွယ်တာဘာတွေမြတ်တမ်းမှုရှိလို့လဲဘာတွေအနှစ်သာရရှိလို့လဲ အတန်ကျစရာဗိဒ္ဓနည်းနည်းရှင်းမှာဟဲ့အခုမြတ်စွာဘုရားဟောထားတဲ့အဆုံးအမကိုနာခံခြင်းလို့မှတ်သားခြင်းလို့ကြင်ကြံခြင်းလို့အားထုတ်ခြင်းလို့အလေးထားခြင်းလို့ဗုဒ္ဓဘာသာကိုဝင်တာအခုတရားနဲ့ဗိဒ္ဓကြီးခရစ်ယာန်ဘာသာဝင်မလားဘာဖြစ်လို့လဲမသိဘူးဘာဖြစ်လို့ဝင်မှသူများဘာသာကောင်းလားမကောင်းလားဘာမှလည်းမသိဘူးဒါရင်ဒုဗုဒ္ဓဘာသာဖရာဟော ဘာဖြစ်လို့ယုံကြည်ကြတာလဲဘာအကျိုးရှိလို့ဘာတွေအကျိုးရှိလဲဟုတ်ပြီနော်ကိုယ်ဘာသာကလည်းဘာမှမသိဘူးအခုပိဋကဗဏ္ဍပုံလည်းသုံးပုံတော့ခက်ကြဲကြဲဖြေသွားတာဒါပြန်အဲ့ဒီသုံးပုံရဲ့နာမည်တော်မသိဘူးဆိုတော့အဲ့ဒီသုံးပုံထဲမှာရှိတဲ့အဆုံးအမတွေသိပါတော့မလားဘုန်းကြီးမင်းရှင်းခိုးမယ် ဆုံးကကြွလာရင်ဆုံးလုံးမယ်ကထိန်ခင်းမယ်ဝါစုသင်္ကန်းကတ်မယ်ဇေတိပထိုးတွေတိဆောက်မယ်ထီးတွေတင်းမယ်သင်္ကန်းတွေကတ်မယ်အဲ့ဒီအလေထားလောက်ပဲသိတော့တယ်တဲ့ဘာသာရဲ့အနှစ်သာရမသိတော့ဘူးမြတ်စွာဘုရားပွင့်လာတာယောဂီတို့ဘာကြီးပဲကျက်နဲ့ပွင့်လာတာလဲမသိဘူးလေသူ့ဘာသူပွင့်ရင်လို့ပွင့်တာကိုယ်လည်းမသိအောင် သူ့ဘာသူမနေနိုင်လို့ပွင့်တဲ့သဘောပဲကိုယ်ကလည်းကြုံတော့ပဲသာသနာနဲ့ပွင့်လို့ကိုယ်လည်းလူဖြစ်လို့တာတိုးလဲရတာကြုံတော့သတ္တဝါအနန္တမေတ္တရာဖို့တရားရဖို့တဲ့ဘာအတွက်ပွင့်လာတာလဲမေတ္တရာဖို့တရားရဖို့အဲ့ဒီမေတ္တရာဖို့တရားတွေအကြောင်းဆုံးမထားတာနီးပေးထားတာကဗမာရှိတယ်ဟွန်း အဲ့ဒါပဲပေါ့ဘာမှမသိတော့နော်သူများဘာသာတွေကဘာကိုဖြန့်ပြီးတော့ဗမာပြည်တော်မှငုံမှု
Miobu, Adilu, Shuine Mune, Adaine, Wine, Lumune, One Gine, Juve, Gidi Mamane, Adilu, Josani, Ragu, Dubu, Boda Bada, Winnie, Divaline, Go Bada, Go Balu, Sosho, Mamadibu, Go Bada, and Jau, me, Madibu, Bada, and Nedarasura, Bamale Madido. No other Jamu, who, Guna, Hamani, that's what Bamale Madi. Povisuluda Lysura, Mamamadi. I got Yerana Domane Mama Shibadi la Lujilu Dauna. She lo Dauna la Machilu Dauna Lazaro, be that you got Machilu Dauna. I got Uzena Dabu Pishia. I got you down Yimuga Ula Sure Boguga. The Tiji Dalidia Muidan. Dalidia Muidado, a low light are a gajar no so. I hear the mass, he the marpit. The Ubama Biora Movia Ulaga, Muizara, Mawazura, Muizara, Dali Dio. Say the ma, yet the marpinito. Viva Nabara, Cesar, and Naru, the illusion, or D. Two Chanda, the Cesania, Nadali, Bigama, Nadali, Muyune, no. Say on the Luna, yes, I knew it, Chanda, Nadali, Lama, the Rome. I don't Nada, Urabina, Biva, me. Madame Mazanes of me, two a year, yea, nay, as little Mayabu. I don't have a law, a common little Sinzaro. You are Ujama, Muboa, Yuma, Sierra, John Babido, Manava, Pia, Piaribio, Dali, out of Piaribio, Somalo, Miababu, a Yatamas, Hidden Mavini Mavi. I shame Yatama, don't know why you hung with Bido, Delalo, Soma, Bido, Buba, Pia, Luciato, Sierra, Queen Bilator, Dabidu. Main tala dolaba yahan siaro thama wo me so yin main lu jin ne naw song bo pyai nga ji nga we bi me so lo ta phi to wa pyai nga ji lu jin no ho tala ga do kwa ti khan lai me so pyo kai ai lo so a phe gari ti ba si chano dolaba yahan we me ai do ta pha ne yaw tabai tin gan parikya shi ba ko lwe pi lo siaro thang twa de siaro thang lai yaw kon ka dou tong pi lo About any lecho, the Begley Babido, Song Jow Time Bido, Lena Beja, Dingali Nia Bido, Sayaro Town, Balo Dale. Balo Dale? Namadiu Uzinu Badaga, Yopia, same Messio. Teacher, you did a Gida Dato Zidi. No, no, you did your boy Daga Paya. Grogi did the line that the Gin Pony, Nemezo Koyan Lava Dido. Uzino Boga Bada Winnie, Go Bada Go, Go Goya Mulubani, Go Bada Ye, Anitara Go Porto Java, A Chigan de Ari of Matido. Siado Tama, Dingan Dauna, Balo Dale, Piadibido, Ah, Damani, Wuquin Dauna, Baquin Daunale, I'm a Queen Bile Bide Cajado, Dingan Ba, A Socho Bido, Tail, Igidi Dimani Ba. ສາວຍໍເລຖາຍປີດໍສຍາດໍຊິມາແລ້ວເລຊີເນນອກຈາກບາລົ່ວແກ່ປີດາຈີນອກຈາກບາຖາລົ່ວມະດີດໍບູໂຕຕາຕະນາດໍຈີດູແລແທ້ມາປຽບປີກູຕາຕະນາບາມາກູມະດີດໍບູຫໍບີນໍກາມະກົງອາຍຸນີຊີຊັ້ນຕິນປີດໍຕຸແດງາງາແດຕຸປ່າຍຫມູ່ສາຍຫມູ່ อริบ่มาเว้ยิมูพี่တော့หนีတော့เลยมวยเนี่ยกะเลยอ่ะแหละมูจัวนี่ပြီးတော့တက်ကတူတာတက်သွားတယ်ဘာသာတရားဘာမှမသိပါဘူးသူတို့มวยเนี่ยกะเลดีတက်ป่วยออกมาตะคูတော့တော့ဖြစ်နေပြီအေးအဲ့တော့ဆရာတော့ထာမှာယရနာ၃ပါးနဲ့၁၀ပါးသီလတောင်းနေတဲ့ဘာတောင်းတာလဲဟုတ်ပြီအဲ့လိုယရနာ၃ပါးနဲ့၁၀ပါးသီလစောင့်ထိန်ပြီးသွားတော့ မောင်ဝကိုဝိမလာဆိုပြီးတော့ဘွေပေးလိုက်ပြီတဲ့အဲ့တော့ရှင်ဝိမလာဖြစ်မသွားဘူးလားလူဖြစ်သွားတာလားဘာဖြစ်သွားလဲဆယ်ပါးသီလာယူပြီးတော့ဘာဖြစ်သွားလဲရှင်သာမဏေဘာဖြစ်သွားလဲတော်တော်ဝမ်းနေဖို့ကောင်းနေတော့ဒီလောက်ကလေးတော့မသိတော့ကို့ပါသာဖះဟောဖို့မပြောနဲ့ ดิฉิญปิゅ่ดะเกษะเลยတော့มาบ่มาไม่ตีတော့สိတ်မဝင်ษาတော့
ကိုဘဝသားကိုကိုအလေးမထားတော့ဘူးဆိုတဲ့အဖြေဒီကိုသိအောင်လို့တတိမေးလျော့ပေါ်စနေတာကိုဦးဇင်းကတတိပြီးတော့ပြောပြသွားတာအဲ့တော့လူဘဝနေပြီးတော့ဘယ်ဘဝကိုပြောင်းသွားလဲဒါမနေဘဝကိုပြောင်းသွားပြီဘဝပြောင်းသွားတယ်ဆိုတာလူဘဝနေပြီးတော့မြတ်တဲ့ဒါမနေဘဝပြောင်းသွားတော့နေသွားသလားမြင့်သွားလား အိမ်မှာအဖေနဲ့သားနဲ့အရင်တော့အဖေကသားကိုလက်သီးနဲ့ထိုးငါနဲ့ကြိုက်တော့ခိုးနေနွားနဲ့နိုင်အခုသားမနေလဲဝက်သားဘူးပြီးတော့အဖေနဲ့သားနဲ့ရှစ်ခိုးကြွားဆိုဘာလို့ကဘာလို့ကြွားလဲအဖေကသားကိုကြွားဘာဖြစ်လို့ကြွားလဲကြွားတော့ဘာဖြစ်မှန်းကိုမသိသားမနေပြ เสบาดอตึกขาก็มิ่ญัดตวาโลเด้บามิ่ญัดตวาโลแลมิ่ญัดตวาโลนี่เด้บวชนี่มิ่ญเด้บวชก็มิ่ญไหลตาบาเน่มิ่ญไหลตาแลเสบาดอตีลาเน่มิ่ญไหลตาไอ้เด้บวชนี่หยามะบวชมิ่ญหยาตุมิ่ญตวาจิตู้เด้ตวาจิบาเน่มิ่ญมะเลเอ้มาตา อะไรมาภาษาเตียะโกกูมาตะโบลีเนเน่ป่าวตะไกยเมียนနိုင်ငံတော်သမ္မရာကြီးเนี่ยကိုယ်ကြီးလေးเนี่ยတွေ့ကြတော့နှစ်ယောက်တွေ့ကြတော့กระโดดจาฮีဆိုဘုရားဘုရားกระโดดနိုင်ငံတော်သမ္မရာကြီးကကိုယ်ကြီးလေးကိုกระโดดอ่ะမဲဘာဖြစ်လို့กระโดดอ่ะလဲကိုယ်ကြီးလေးကเสวาทีละရှိလို့နိုင်ငံတော်သမ္မရာကြီးကဘယ်တစ်ပါးရှိတယ်လဲ ခင်ဗျားတို့အမခံနိုင်လားဘယ်နှပါးမနောင်ဘူးသို့တော်၅ပါးတဲ့ဥပုသေပေါ်၅ပါးတဲ့ပုံယူနိုင်လားကိုယ်လေးကြတော့ဘယ်နှပါးလဲသမရာကြီးကဒုနိုင်ငံမှာဒုမြန်မာနိုင်ငံလူမျိုးပေါင်းစုံရဲ့အထောက်အထိပ်ဘသူပဲတက်တဲ့သမရာဆိုတာဒုတနိုင်ငံလုံးရဲ့တဦးတီးသောနော်ဘုံကြီးတဲ့ อาณาจีတဲ့ပုဂ္ဂိုလ်တဲ့ဘုံမကြီးဘူးလားသမရာကြီးလာပြီဆိုလို့ရှိရင်ကြိုးစိုးရေးတွေနဲ့အခန့်ရေးတွေနဲ့အများကြီးဝိုင်းဝန်းပြီးတော့ကြီးကြီးပြူနဲ့မကြိုးစိုးရဘူးလားကိုယ်လေးကြွလာတော့ကြိုးစိုးရလားကိုယ်လေးနဲ့သမရာကြီးနဲ့တွေ့တော့သမရာကြီးကကိုယ်လေးကိုကြွတော့တာဘာဖြစ်လို့ကြွတော့တာလဲဘုံကြီးလို့ဘာကြီးလို့လဲ ဘုံကြီးတဲ့ပုဂ္ဂိုလ်ဘုံနိုင်တဲ့ပုဂ္ဂိုလ်ကမကြောက်ရဘူးလားအဲ့တော့နိုင်ငံတော်သမ္မတကြီးလောက်မလားကိုရင်လေးဝတ်မလားတခါကြီးတွေပြောတာပါတခါကြီးတွေပါရလားလို့ကြီးတော့နည်းနည်းပဲဒါကတော့ထုံးစံတိုင်းမို့အမျိုးသားစိတ်ဓာတ်ဆိုတာဘာသာကြီးကြိုးပြီးမှမှန်တာနော်အမျိုးသားစိတ်ဓာတ်အမျိုးသားစိတ်ဓာတ်ဆိုတာမြန်မာနိုင်ငံမှာဘောလုံးဘွဲကြီးမယ် ဘလုံးဘွဲကြီးမယ်ချဲတွက်မယ်သဘောပေါ်နောက်ဘာလို့မလဲလက်ပိတ်ဆိုင်ထိုင်မယ်ဘားဆိုင်ထိုင်မယ်ဒါအမျိုးသားစိတ်ဓာတ်အမျိုးသမီးတွေကတရားနာမယ်တရားအားထုတ်မယ်ရိတ်သာသွားမယ်ဒါအမျိုးသမီးစိတ်ဓာတ်တောင်ကြီးတဲ့ဒီလိုပါပဲဒီမှာတက်တည်ပြနေရှိရတဂါရီကနည်းနည်းတချို့ဘွဲဒီမှာတဂါတော်မရှိဘူးအဲ့တော့ဘုံကြီးတဲ့ဘုံကြီးတဲ့ဆိုတာဘာကိုသတ်မှတ်တာလဲ တီလာကိုတတ်မှတ်ပါသည်ဘာကိုတတ်မှတ်တာလဲတီလာကြီးရင်ဘာကြီးတယ်လဲဘဝနိုင်တာတလားမြင့်သွားသလားမြင့်သွားပါတယ်သဘောပေါက်ပြီနော်ကဲတမနာကြီးတဲ့ဘုံကြီးတဲ့စัจကြုံရင်းမင်းကြီးလေးကျိုးတဲ့နဲ့စัจကြမင်းနဲ့ကိုယ်လေးနဲ့တွေ့ပြီဆိုရင်ရှစ်ခိုးကြဟေးဆိုဘသူကဘုရုရှစ်ခိုးอ่ะစัจကြုံရင်းမင်းကြီးကမရှစ်ခိုးอ่ะဟုတ်လား ဩတမနာကြီးတဲ့မကစัจ္ကြာမင်းစัจ္ကြာယတနာစီးပြီးတော့လေးကျုံကိုပတ်ပြီးတော့ဘုံကံကြီးတဲ့ဘယင်ကြီးလေးကျုံလုံးကအယုဒေပေးရတဲ့ဘယင်ကြီးလေးကျုံပိုင်တဲ့ဘယင်ကြီးစင်ရနာမြင်းယတနာအဲ့ဒီယတနာတွေနဲ့ပြည့်စုံတဲ့စัจ္ကြာမင်းကြီးကိုယ်လေးနဲ့တွေ့တော့ကိုယ်လေးနဲ့စัจ္ကြာမင်းနဲ့ဘုရားဘုံကြီးပါလေဩတို့တရားဓမ္မကြီး စัจ္ကြာမင်းနဲ့ဘုံကြီးရဲ့ဘုံကြီးတွေဗမာရှိ
सजा मीने भोजी रा बरवा जी ले तांगा रोड़ी कोई निगा मजी बुला सजा मी म्योजा मलोबा वो सजा मीने भोजी रे दोने का मम्मी आई हुए तुम्हारे लोग दादा मीरी बाला हाँ वावी नो अच्छे ना इन्हें उन्हें अच्छा रा रखा रे दाम ने वो मैं दिलाजी वो बाज रहा ओ रखा रे वो दीवार द्वारा जा दामने वो डाय हाँ वो डाबे अन्यों में डोंग नाम लो लो तो लो डाला जी ने बियां थोड़ा माजा लो डे तमिले ले यार भाई डे लोग ने खली ने आजा रहा डिराई में ऐखा ने डाउनी मासी ला मशी बु डाउनी मां मशी जो तो ऑनलाइन मां बियो ला तो कमाई लो कमियाँ तमिले दिलाशे ने लोबा वो भी मचोची मुबियो ले बियालो सो आठवा माफी मारे तो जा दिलाशे ग्रोइंग डाला जी ने बियां लाइसेंस या जी और कमियाँ तमिले इन हो जा रहा भाई डे लोग ने खली ने उन्हें लेना या चालो बी ल